If you know which side of your bread is buttered, you know where your advantage lies. ကိုယ့်ရဲ့ကောင်းကျိုးကဘယ်နေရာမှာရှိတယ်ဆိုတော့သိနေတာကို Know which side of the bread is buttered လို့သုံးပါလေ။ပေါင်ပေါင်းရဲ့ဘယ်ဘက်ကိုထောဘက်တုတ်ထားတယ်လဲကိုကသိတယ်ပေါ့နော်။ကိုယ့်ရဲ့အကျိုးကျေးဇူးကိုယ့်အကျိုးဖြစ်ထွန်းစေမယ့်အရာကဘယ်မှာရှိတယ်လဲ။ဘာလို့ရင်အကျိုးရှိမလဲဆိုတော့သိတာကိုခေါ်တာပါ။ဥပမာအနေနဲ့ဆိုရင်အလွယ်ကူဆုံးတစ်ခုက I'm not stupid. I know which side of my bread is buttered. ငါမတုံးဘူးငါမအောက်ဘူးငါရဲ့ပေါင်ပေါင်းကဘယ်ဘက်မှာထောဘက်တုတ်ထားသလဲငါသိတယ်ပေါ့နော်ငါအတွက်ဘယ်အရာကအကျိုးရှိမလဲဆိုတာငါသိတယ်လို့ဆိုလိုတာပါ They know which side the bread is buttered. Make no mistake. Make no mistake. မမားလိုက်နဲ့ဆိုတဲ့အဓိပ္ပာယ်နော် They know သူတို့ကသိတယ် which side of their bread is buttered.သူတို့ပေါင်ပေါင်းရဲ့ဘယ်တစ်ဖက်ကိုထောပတ်တုတ်ထားသလဲသူတို့ကသိတယ်အဲ့တော့သူတို့အထင်မသေးလိုက်နဲ့မမားလိုက်နဲ့ပေါ့နော်မမားလိုက်နဲ့နော်သူတို့ကမအောက်ဘူးလို့ဆိုလိုချင်တာပါ Please don't think that I don't know which side of my bread is buttered ငါ့ကိုအားရလို့မထင်လိုက်နဲ့လို့အလွယ်ပြောချင်တာပါ Please don't think မထင်လိုက်နဲ့ I don't know ငါမသိတာ Which side of my bread is buttered ငါ့ပေါင်ပေါင်းရဲ့ဘယ်တစ်ဖက်ကိုထောပတ်တုတ်ထားသလဲငါမသိဘူးလို့မထင်လိုက်နဲ့